ဆရာနာရှင်ပြုတ်ကြရင်လည်း Federal Democracy နိုင်ငံတော်တဲ့ပေါ်ထုံရေးဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP နဲ့လက်တွဲဆောင်ရွက်လို့ဟု NUG ကတဝင်းဝါပေးဖို့ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်။ဆရာနာရှင်ပြုတ်ကြရင်လည်း Federal Democracy နိုင်ငံတော်တဲ့ပေါ်ထုံရေးဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP နဲ့လက်တွဲညီညီအလုပ်လုပ်လို့ကြောင်း NUG မြို့သားညီညွတ်ရေးဆိုရာတဝင်းဝါကပေးပို့လိုက်ပါတယ်။ဝါပြည်သွေးစည်းညီညွတ်ရေးပါတီUWSP တီထောင်ကျန်35နှစ်ပြည့်ခမ်းနားသို့အမျိုးသားညီညွတ်ရေးဆိုရ NUG ကဝေးဦးစီးဌာနကတွင်လွှာပေးပို့ရာ NUG နှင့်ဝါပြည်သွေးစည်းညီညွတ်ရေးပါတီရဲ့နိုင်ငံရေးရည်တည်ချက်များကိုလိမ့်စားအတိအမှတ်ပြုပြီးအာဏာရှင်စနစ်ပြုတ်ကျ၏ Federal Democracy နိုင်ငံတဲ့ပေါ်ပေါက်ရေးအတွက်လက်တွဲညီညီလုပ်ကိုင်ဆောင်ရွက်လိုကြောင်းလည်းတွင်လွှာမှာဖော်ပြထားပါတယ်။မနေ့ကကြာရောက်တဲ့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP တီထောင်ကျန်35နှစ်ပြည့်အခမ်းနားကို UWSP ရဲ့ဌာနချုပ်ပန်ဆန်းမြို့မှာကျင်းပခဲ့ကြပါတယ်။ NUG ကဝန်ကြီးဝန်ကြီးဌာနရဲ့သဝင်လွှာတွေထဲမှာဝါစာပေးဝါယဉ်ကျေးမှုအမှုပညာနဲ့ရိုးရာဓလေ့ထုံးတမ်းဆရာများကိုဆက်လက်ထိန်းသိမ်းမြင့်တင်နိုင်ပြီးဒေသတွင်းရှိလူမျိုးစုများကိုလည်းကူညီဆောက်ရှောက်နိုင်ပါစေကြောင်းစုမုံကောင်းတောင်းအပ်ပါတယ်လို့ဖော်ပြထားပါတယ်။ဆရာနာရှင်စနစ်ကြောင့်မြန်မာတိုင်းငံလုံးနှလုံးစိတ်ဝမ်းမအီချမ်းသောကာလဖြစ်တဲ့ဆိုတာနဲ့တိုင်းငံလုံးကိုဘေးဒုက္ခကြီးမားစွာဖြစ်စေပြီးဖွံ့ဖြိုးမှုနှောက်ကြစေတဲ့ဆရာနာရှင်စနစ်ပြုတ်ချစေရတဲ့တိုင်းငံလုံးအတိုင်းအတာဖြင့်တောင်ပေါ်မြေပြန့်နိုင်ငံသားများအားလုံးလက်တွဲညီညွတ်စွာဖြင့်ခုခံတိုက်ပွဲဝင်နေသောကာလဖြစ်ကြောင်းလည်း NUG ရဲ့သဝင်လွှာမှဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနအနေဖြင့်ဝါပြည်သွေးစည်းညီညွတ်ရေးပါတီနိုင်ငံရေးရည်တည်ချက်ကိုလေးစားသတိမှတ်ပြုပါကြောင်းနဲ့ဆရာနာရှင်စနစ်ပြုတ်ချရေး Federal Democracy နိုင်ငံတဲ့ပေါ်ပေါက်ရေးအတွက်လက်တွဲညီညီလှုပ်ကိုင်ဆောင်ရွက်လိုကြောင်းဖော်ပြရင်ဤသဝင်လွှာကိုသွေးတောက်ညီနောင်ညီကိုရေးမောင်ရင်နှမသစ္စာစိတ်ဖြင့်ပေးပို့အပ်ပါသည်လို့ NUG ရဲ့သဝင်လွှာမှမေတ္တာရက်ခံပန်ကြားထားပါတယ်။အားပြီးနောက်ဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။